မန္တလေးမြို့မဟာဗုရဟမြုနယ်ကရွှေခေရေသင်္ဒရာနီမှာတာပေါံကျိုးပေါက်ခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးလူမှုကွန်ရက်မှာနိုင်ငံရေးအကျအောက်လုံထိုးရေးသားတာတွေရှိနေတယ်လို့မန္တလေးတန်းဝန်ကြီးချုပ်ဒေါက်တာဇော်မြတ်မောင်ကပြောပါရတယ်။မန္တလေးဝန်ကြီးချုပ်ရဲ့တာဖြစ်သူဟာဖခင်ရဲ့အချိန်ဝါနဲ့မြို့ရဲ့ရေပြေးဝေးစီမံကိန်းကိုကန့်ထရိုက်ရယူခဲ့ပြီးအဲ့ဒီစီမံကိန်းကြောင့်တာပေါံကျိုးရတာဖြစ်တယ်လို့လူမှုကွန်ရက်မှာရေးသားပြခဲ့တာတွေရှိနေတဲ့အပေါ်မှာဝန်ကြီးချုပ်ကအခုလိုပြောဆိုခဲ့တာဖြစ်ပါရတယ်။ ਉਹ ਨਹੀਂ მომ မှာတင်းနေတာ၄ရှိပါเนาะပုံမဲ့လင်းလင်းပြော ਐਂ တော့ဗျာနိုင်ငံကြီးအောက်လုံးကတော့ထိုးတာဗောဝန်ကြီးချုပ်သားကန်ထရိုက်ရတာလေခင်ဗျားတို့ဒါပြောချင်တာမလားအဲ့တော့ပုံမဲ့လင်းလင်းပဲပြောလိုက်မယ်ကျွန်တော်ကနိုင်ငံသားနေနေတာဗျာရှောင်းမဗျာခင်ဗျားဘာမှမဟုတ်ဘူးခင်ဗျားတောင်တမန်ဒေသမှာလည်းကျွန်တော်သတိရတယ်ပြောနေတာ၄အရှက်ကြီးပါထွန်းထိုးအမရဟပူတာလေဘယ်သူလဲဟုတ် ਐ သမီးမလုံးနေလေဗျာဟုတ်လားနိုင်ငံကြီးကအောက်လုံးထိုးတာလေဘာကြောင့်အောက်လုံးထိုးတာလဲခင်ဗျားတို့စဉ်းစားလို့ရတယ်ကျွန်တော်ကဒါမပြောချင်ပါဘူးဝန်မန်စရာလည်းမရှိဘူးဘာကြောင့်ကိုမမဟုတ်ဖယ်နော် ဒါပေမဲ့အဲ့ဒီဟာကိုတည်တင်းလို့ယူဆရတဲ့ဆိုရင်တော့ယူဆတဲ့လူကကျွန်တော်ထင်တယ်ဆင်းရှင်တို့တရားလေးနဲ့တော့စံစားတဲ့နာပေါ့ဗျာဒီလောက်ပွင့်လေးမြင်တာလည်းခင်မှာမပါလို့လုပ်ရမှာလေအမရပူရမြို့နယ်ကချွေခဲရေထင်းတကားနီးမှာဇူလိုင်လ19ရက်နေ့ပိုင်းကတာပေါင်ကျိုးပေါမှုဖြစ်ပေါ်ခင်ပြီးဇူလိုင်လ20ရက်နေ့ပိုင်းမှာတော့ပြန်လည်ပိတ်ဆို့နိုင်ခဲ့ပါတယ်ရေပေးတင်းသူတောင်းကြောရှိခဲ့တဲ့အဲ့ဒီဖြစ်စဉ်ပေါ်စုံစမ်းစစ်ဆေးနေတယ်လို့လည်းဝန်ကြီးချုပ်ကပြောပါတယ် ဒီကြောပမှုဟာခြေခဲရေဆိုးတို့စီမံကိန်းကြောင့်ဖြစ်ရတာလို့လောက်ကန်ကွင်းရတရုတ်ကုမ္ပဏီရဲ့တာဝန်ရှိသူတွေကဝန်ခံထားပြီးလိုအပ်တာတွေဆောင်ရပေးဖို့ဂရုပြုထားတယ်လို့လည်းသိရပါတယ်